တက်ကတော့ကျွန်တော်အသက်25ပြည့်တယ်ရမိထားလိုက်ပြီတက်ကိုမိထားလိုက်မနေ့မိုးလင်းကို၄နာရီမှရှင်တော့အယုတ်မိုးကလည်းအယွာသူကဘက်လည်းနာအဲအဲ့ဒါလည်းသူအတရားအဲ့ဒီမျိုးသားကာထုတ်ပြီးတော့ဂျမခနာစီအောင်တာတော့သူ့ကိုမွေးလိုက်ရတယ်တမီးရဲ့ตาลีဒီနေ့ချစ်တဲ့အတွက်ပေးအပ်တဲ့အကုန်လုံးရှိမှမိဖုရားရှိမှအတရားตาลีအာဝါပေးမယ်အာဝါပေးမှာကတော့ဟိုတောင်တကုံပေါ့နော်တောင်တကုံ106ရက်ခွဲအဲအာနန္ဒမာရပဘုံကြောင့်အာနန္ဒမာရပဘုံကြောင့်ကျွန်တော်တို့ဖြစ်တာစတူဒီတာအတူပေါ့နော်စတူဒီတာအတူကိုကျွန်တော်တို့လူပြစ်တာဖြစ်ပါတယ်ဟုတ်ကျွန်တော်တို့ဥစားပေါ့စီစဉ်ထားတာကတော့ဟိုအလျှောက်900စာပေါ့နော်အလျှောက်900စာစီစဉ်ထားပါတယ်အဲကျွမွေးတာကတော့ဟိုစက်သားဟင်းပါမယ်ပြီးတော့ဘဲကလာဟင်းပါတယ်ပြီးတော့ချင်းမောင်ကျော်ပါမယ်စီစဉ်ကြောက်ကျွတော့อ่าประสงค์จอดป่าไปแล้วเอเอป่ะเอแล้วป่ะนะมื้อนี้มาอะคือมื้ออะตุลงอ่ะนะจนยังว่าตาบาได้ยังแล้วเปาะได้แล้วทุกคนก็โหด่าพี่แล้วโหต้องส่งจ้าเลยโหปริตติโหโหเรียกว่ามีบาพี่ตัวนี้ป่ะเนาะมีบาพี่ตัวนี้ด่าพี่แล้วต้องส่งจ้าในอพอมาเมียได้อะตัวเลยจนอนิเนยังว่าตามีเลยสึกแท้มาเลยฉีแล้วฉีนี่ป่ะอันนี้อ่ะรอทีนี้อ่ะตาลีมื้อนี้อ่ะตาวินเนี่ยตอกจานนี่บ่เนี่ยเนาะตอกจานนี่ซูตอกจานนี่ก็แลผิดเด้บ่เนาะสรเอาตุ๊ยแยกนี่ไต่ใส่ในคราวนี้อ่ะปิติหมายผิดเด้นอกดิเจ้ามาชื่อแต่ตางานี่แลซุ่นก็ได้วุฒุละดูก็แล้วจะอันนี้ยายปิติผิดไปแล้วบ่เนาะตาไม่ตกเลยโหอัตตก็เราจะอัตต25ปีเลยอ่ะไม่ทันไล่อัตตก็ไม่ทันทีนี้ญีมาลีอ่ะดิเนี่ยช้าป่วยด้วยชื่อเลยทีนี้เออตัวป่วยไก่มาตัวโหบ้านไก่หมดทีนี้บ้านไก่ชื่อเลยป่วยได้ชื่อแล้วดิตะลาผิดไปบ่เนาะตู้มวยลงเฉยๆมาอติยะเลยตัวอ่ะตัวบ่ต้องยอมยอมมวยด่าบ่เนาะต้องยอมยอมสรแล้วตู้มวยได้เฉยๆมาตัวบีลาเส้นเนี่ยนี่มวยด่าบ่เนาะไอ้เฉยๆเนาะอติยะกุมวียะสรกุมเนี่ยบ่เนาะกุมอ่ะตะอาเลยทว้าด่าบ่เนาะทว้าละคาจรตะอาปิมานน่ะบ่ตะมีเยปิมานน่ะคาจรอติยะโหปิมานน่ะคาจรปูก็เลยปูเลยมูก็ไม่หยั่วอูตะมีเยลงก็บ่ไม่หยั่วอูไอ้นี่1900เนี่ย1950เนี่ยว่าไง1900ตากูอ่ะ60กูตู่มวยอ่ะบ่เนาะมวยได้ขัดเจิมมามูบ่ตะอาไม่ยัวไม่ยัวแล้วขัดจังอันเดียตะอาปู่ล่ะบ่เอาสุดตองน่ะบ่ตู่เว้ยอันเดียตู่มวยรู้กวนชื่อรู้ไอ้แม่แม่ตาโหตะมีไอ้แม่แม่ตาตู่อ่ะมวยนี่มาลาเลยมวยนี่ด่าเลยไอ้แม่แม่ตามาบ่เนาะลาละขัดจังแล้วคลีอ่ะแลมวยโหจอดยูติก็ล่นเลยตะมียูติก็ล่นมาอีอ่ะสึกก็ปู่ล่ะบ่ดิคลีดิคลีอ่ะบ่มวยอ่ะมาวินไม่ทันน่ะบ่อันเดียตะเกเลยบ่ตะมีไอ้ดิเนี่ย1900ปีบ่เนาะเอ้าเมลา12ปีนี่มะเน่ไปบ่มะเน่โมลิงโห4นาทีมาเสร็จแล้วอยู่มัวแล้วอยู่อ่ะตัวแบกเลยน่ะเอ้าแล้วตัวอันเดียไอ้นี่မျိုးตากาทุบแล้วเจมะขณะซี้อยู่ตาแล้วตัวก็มวยละยะตะมี้กวดดีบ่ไม่ๆยะเลยบ่ตะมี้ยอนี่ล่ะงาละไป12ปีนี่จ้ามายังก็บ่โมซะยั่วละนี่ทุทิซาหมดตะมี้เอ้านี่อันนี้อ่ำยะละบ่เนาะทีนี้แหละตุ๋ยนี่มาโมลิงยั่วละบ่เนาะตุ๋ยเนี่ยตุ๋ยเนี่ยเนี่ยไต่ใส่น่ะบ่ตะมี้เอ้านี่อกมวยรู้ว่ากูติติเลยตะมี้เอ้ติติเลยบ่อันเดียตุ๋ยมวยละ3หยกหยกบ่ติติเลยสรว่าดิจันแน่คลีมวยละ9บองจ่อดิมวยละทีละตะมี้อกมวยรอจ่อกูวินจาจี้เว้ยบักจี้อะยังทว่าละเว้ยทีละตะมี้ตะแม่มวยละกะจ่อ9บอง12อองซะเว้ยสิละกูอ่ะดิอติซงตะมี้ติติเลยยูจูโดชิงนี่ปองคู่จาถั่วตัวละกูอ่ะติติเลยตะอาเตยดาบ่เนาะพี่รอกูอ่ะเลยมวยละกะจ่อตัวนั้นลงกะบ่ปั่นอูตะมี้อ่ะมะมันเนาะตู่อนาอมินาเปมินี่อูตู่ตะตีตั่นทาไปยะเลยเนาะติยะจามาอมินาอูตาหยอกละအဲ့တူကြချက်လေးပေါ့တမီးနော်အဲ့သူကနှလုံးကုန်လို့မမှန်ဘူးတမီးရဲ့မမှန်တော့သူ့အန်တီကလေးကိုပေါ့မိခင်ကိုပေါ့နော်ဟိုဆရာဝန်နဲ့မပေးထားဘူးမိခင်နာမပေးသေးဘူးပေါ့အဲ့သူ့တက်တက်တီးတန့်ခံမှထားပြီနောက်နေ့ကျမှသူ့အန်တီစီပုတ်ပေးတာတမီးရဲ့နောက်တော့တော့ဆူရင်ရအောင်တမီးသူကတိတ်တော့တူကြမဖြစ်ပါဘူးတမီးရဲ့အင်းအင်းတူတူကြမလို့မရှိပါဘူးပုံမှန်ငါတမီးတရက်လောက်ပဲတမီးတရက်ပေါ့တရက်ပေါ့တရက်ပဲပေါ့အမေနဲ့ပေးမိနေတာပေါ့နော်အမှတ်တရတွေကတော့အများကြီးပါပဲအာဒီနေ့ကျွန်တော်မွေးနေ့မှာဆိုလို့ရှိရင်လည်းကျွန်တော်တို့စတူဒီတာအတူတူဖြစ်တယ်ပြီးတော့ဟိုခေါင်းပုံးကြောင်းမှာရှိတဲ့တန်ခါတော်တွေကိုကျွန်တော်တို့ဝတ္ထုငွေကက်ဖြစ်တယ်ပြီးတော့ခေါင်းပုံးတွေကို
ကျွန်တော်ဆုံးကတ်ဖြစ်တယ်ပေါ့နော်ဒါတွေကပို့နေပြီလို့ရှိရင်ဒါပျော်စရာအမှတ်တရတွေပါပဲပြီးတော့ပြည်သက်တွေအများကြီးလဲအခုလိုမျိုးတွေ့ရတဲ့အခါကျတော့တကယ်ဝမ်းသာကိုကောင်းတဲ့အမှတ်တရပေါ့နော်ပြီးတော့နောက်တစ်ခုကကျွန်တော်မွေးနေ့မှာကျွန်တော်ဘေးနားမှာလဲကျွန်တော်မမေရအတူတူရှိတဲ့အတွက်ကြောင့်လဲဒါကဒါဟိုဘယ်လိုပြောရမလဲပျော်စရာအမှတ်တရအနေနဲ့အမှတ်တရဖြစ်ပါလားခင်ဗျာအရှိအရှိမွေးနေ့တွေတုန်းကလဲဟိုနှစ်တန်းရေလို့တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့မွေးနေ့ကိုကျွန်တော်ကအတူတော့ပြီးတော့ဖြတ်တန်းဖြစ်တယ်ဖြတ်တန်းဖြစ်တယ်ဈားထဲမှာတော့ဒီဒီကိုဗစ်နဲ့ဗာနဲ့ဆိုတော့ကျွန်တော်တို့ကဒီဥစားပေါ့မွေးနေ့ကိုတော့တေချာလေးတော့မလုပ်ဖြစ်ဘူးတေချာလေးတော့မဟုတ်ပါဘူးလုံးဝကိုမလုပ်ဖြစ်တာမွေးနေ့ကဆိုတော့အခုကတော့ဒါမွေးနေ့လေးကိုဒါပြန်လုပ်ဖြစ်တယ်အဲ့ဒါမှကျွန်တော်အတူလေးနဲ့ဖြတ်တန်းဖြစ်တယ်ပေါ့ကျွန်တော်ထင်တယ်လွန်ခဲ့တဲ့၄နှစ်ဝင်းကျင်လောက်ကကျွန်တော်မွေးနေ့လုပ်တယ်အဲ့ဒါကလည်းကျွန်တော်ရန်ကုန်စေယုံကြီးမှာပါနော်ရန်ကုန်စေယုံကြီးမှာဟိုအကျောင်း1000အတွက်ကိုကျွန်တော်တို့ကဟိုလိုပြောအောင်လေဟိုစုရီတာအတူပေါ့နော်စုရီတာအတူပြည့်ပြည့်တယ်အခုဒီနှစ်ကိုလည်းဒါမွေးနေ့ကိုစုရီတာအတူပြည့်ပြည့်တဲ့သဘောပါပဲဟုတ်အခုအန်တရာချစ်တယ်ဆိုတော့အခုတော့အဖွားလေးပြီးမှာပါဒါကိုသားလေးတော့မွေးနေ့လက်ဆောင်ကတော့အဲကျွန်တော်အဖေနဲ့အမေကကျွန်တော်ကိုအဲစိတ်ချမ်းသာအောင်ကျွန်တော်ထားတယ်ပြီးတော့ကျွန်တော်ဖြစ်ချင်တာတွေကိုလည်းကျွန်တော်ကိုအဲဟိုအကောင့်ထဲပို့ပေးတယ်အာပြုလုပ်ပြီးတယ်ပေါ့နော်ဒါတွေကကျွန်တော်တို့အတွက်ဟာဟိုဘယ်လိုပြောရမလဲတကယ်ကိုပြောစရာကောင်းတယ်မှတ်မှတ်ရရဒါမိုးနေ့လက်ဆောင်တွေပဲပေါ့ဟုတ်ကဲ့ကူက၄ရောက်ထဲမှာရှိလို့เนาะအဲ့ဒီကျင်းတ်တာပေါ့တန်လေးကျင်းတ်တဲ့တာလေးပေါ့เนาะတန်ဒီမာတွေပြောစရာနားထောင်နေမိအဖေကူးဆိုင်တာပူကူးဆိုင်တာပေါ့เนาะတန်နဲ့၃ရောက်နဲ့ဆိုင်သူကအမေပေါ်နွေးချွေးတာပေါ့သူကမွေးရပါမသိလေပေါ့เนาะမိဘကိုတိတက်တယ်အမေရဲ့ချမ်းမရင်အဖေရဲ့ချမ်းမရင်မနေ့အရာထားရှင်မိနေကောင်းလားမိပါစားကျင်တယ်အကြိုက်နေမကောင်းမိပဲတွားကျင်တာလေအိဒိယာစယူဆိုင်တာပေါ့နော်စေယုံစေကံလည်းအများကြီးသူပဲပို့တာများတာပေါ့နော်သူဖေကတော့ခီးထွက်နေတာများတာဆိုတော့လေမလို့တွားတော့ပါပေါ့အန်တီကတွားတော့ဂူးဆက်မကြည့်ဘူးသူကတော့ပို့ပြီးတော့အန်တီဂူးဆက်ပြစ်တာပေါ့နော်မိကအမိအနဲ့အနီးကပို့ဖြစ်တာပေါ့နော်တခြားနဲ့ချန်နဲ့တုံအောင်နဲ့ဆိုင်နေတာလေတော့လေအန်တီကတာလီမွေးနေမှာဟိုတာရဲ့မွေးနေတဲ့တိုက်ဆိုင်နေပေါ့နော်အေးလေရာသီဥတုကလည်းအေးတဲ့ကျဲနောက်ပြီးတော့တာငါနေတူရတယ်ဝတ္ထုတွေလည်းတူရတယ်အကျွေးတာမွေးတာလည်းကြည့်တော့အန်ဒီအများဖြစ်တဲ့ဖြစ်တာကျင်းတ်တာပေါ့နော်စတက်ကိုအန်ဒီရာရုံပြည့်ကျင်းတ်တာပေါ့နော်ဒါပေမဲ့တခုရှိတာကသူ့ဖေကအနားမှာမရှိဘူးပေါ့နော်အဖေကမနေ့ရပဲမနေ့ကကြီးဘူးမနေ့ကတနေ့ရဆိုတာအင်းတနေ့ရတနေ့ရပေါ့နော်တနေ့ရအဖေကလူကိစားရှိတယ်မနေ့မှာလေဒါပေမဲ့ဒီသူ့ကိုသူ့ဖေကိုလည်းနားတယ်စီစီမေးတယ်နေရထိုင်ခင်းကိုအန်ဒီကလည်းရှာဥကလည်းရှာတော့ဒါတွေးခဲ့တာပေါ့နော်ဥကလည်းနားတယ်ဒါပေမဲ့ဒီနေ့မှာဥကမရှိဘူးပေါ့နော်ဥကတနေ့ရမနေ့ကသွားလိုက်တာပေါ့နော်ဒါပေမဲ့စီစဉ်တော့အကုန်သူကလုတ်သွားပြီလားပေါ့နော်အဲ့ဒါတခုတော့သူမရှိတော့လည်းပြည့်စုံတော့တင်မီးရဲ့မိမလေးရဲ့မပါလာဘူးလေတင်မီးငယ်လေးရဲ့မပါလာဘူးပေါ့နော်တင်မီးငယ်လေးပါလို့ပိုကောင်းတယ်မို့တင်မီးရဲ့နော်အဲ့ဒါလေးပေါ့ဒါပေမဲ့တိတိတိပါအရင်ပြောပါလေတိတိတိပါလေကျင်းတ်ပါလားပေါ့နော်အာအဖေစီကတော့လက်ဆောင်ကတော့တော်တော်များကျွန်တော်ရပြီပါလေအဲ့လိုပါအဲ့လိုပဲမမေစီကလည်းတော်တော်များလက်ဆောင်ရပြီလေအဖေနဲ့အမေစီကတော့ကျွန်တော်ကတော်တော်များတော့လက်ဆောင်ရတာပါအဖေနဲ့အမေကတော့ဒီငွေနည်းရဲ့တော့မဟုတ်ဘူးဗျာကျွန်တော်တို့အမြဲတမ်းလိုလိုအမြဲတမ်းကျွန်တော်တို့စုံမဖြစ်တယ်ကျွန်တော်တို့လိုအပ်တာတွေရှိလို့ရှိရင်အမြဲတမ်းပြောပြဖြစ်တယ်တုံတင်ပြဖြစ်တယ်ပေါ့နော်ဟောမိသားစုဆိုလို့ရှိရင်ကျွန်တော်တို့ကအမြဲတမ်းဟိုဒီမစားခန်းမှာပေါ့ဒီမစားခန်းထဲမှာကျွန်တော်တို့အမြဲတမ်းစုံပြကြတယ်ဟောစားရင်တောင်းရင်လည်းမိသားစုစကားတွေပြောကြတယ်ဆိုတော့ဟိုစုံမစကားကတော့ဒီငွေနည်းမရေလို့မဟုတ်ဘူးအမြဲတမ်းလိုလိုကြားဖြစ်နေတာပေါ့နော်ကျွန်တော်အဖေနဲ့အမေအမြဲတမ်းလိုလိုပြောဖြစ်နေတာသားလေးဝေးလေးဆူတောင်းဆိုတော့သားလေးရလူညာလုပ်ငန်းတွေအများကြီးလုပ်နိုင်ပါစေ၊ကျမကြီးလည်းကောင်းပါစေ။နော်မိဘနှစ်ပါးနဲ့မိဘနှစ်ပါးကိုလည်းတိတက်ပါစေ။မောင်နှမတွေလည်းချစ်တတ်ပါစေပေါ့နော်။ပြီးတော့ပျော်ရွှင်တဲ့အိမ်တော်ကြီးတစ်ခုလည်းတည်ဆောက်နိုင်ပါစေ။အနေနဲ့ဆွတောင်းနေတယ်။အဲ့လိုသားလေးဒီနေ့ချစ်တဲ့အတွက်ပေးအပ်တဲ့အကုန်လုံးရှိမှမိတရားရှိမှအန္တရာသားလေးအဝါပေးမယ်လို့နော်။အဲဒီဘက်လာသားဒီဘက်လာဟုတ်ဟုတ်ဟုတ်အဲအဝါပေးမှာဟုတ်ကဲ့ပါအခုလိုမျိုးကျွန်တော်ကိုဒီချိန်ကြီးဟိုချစ်ခင်ကြတဲ့ပြဿနာတွေအားလုံးရောပြီးတော့ကျွန်တော်နဲ့အတူတူဟိုဒီအင်တာဗျူးကိုပေါ့နော်ကျွန်တော်နဲ့ကျွန်တော်မမေအမြောက်အတူတူဖြည့်တဲ့အင်တာဗျူးကိုကြည့်ရှုနေကြတဲ့ပြဿနာများအားလုံးရောကိုစိတ်နှစ်ပါးစမ်းမချမ်းသာကြပါစေဖြစ်ချင်တဲ့ကောင်းကျိုးလုံးရဲ့ဆန္ဒတွေအားလုံးလည်းပြည့်စုံကြပါစေပြည့်ကြပါစေလို့ဆုတောင်းပေးခြင်းပါတယ်ခင်ဗျာ